ကျွန်တော်ကတော့ဒီလှုပ်ချက်ကလေးတွေထဲထားတဲ့ဆပ်စပန်လေးပုံစံမျိုးပေါ့နော်ဇလန်သဘောတော့မပြောတော့ပါဘူးဟုတ်ကဲ့ဇလန်ကတော့ဆပ်စပန်ပါတယ်နောက်ပြီးတော့ခဏပြောလို့ဖရန့်ရှစ်ပါတယ်ပေါ့နော်အဲ့ဒါလေးပါတော့ဟုတ်တည်တယ် ဆိုမြမယ်ခင်ဗျာဆိုမယ်ကလေးပါပါတယ်အဓိကတော့ဟိုပြောမယ်ဆိုရင်တော့သူတို့မိတ်ကလေးတွေအဓိကစပ်ပေါ့သူတို့စပ်ပေါ့ဟိုကိုကလေဒီနေရာမှာရေးကြီးကဒရုန်းတနေရနေရကိုကဖဲနေနေပါတာပေါ့အာရှိပါတယ်စုံဦးတာပေါ့ဒါဟိုအရင်ကျွန်တော်ဗီဒီယိုမှာတော့ကစဆုံးဦးတာပေါ့အရင်ဆုံးစဆုံးတော့ဖိုတိုရှော့ပေါ့ ဒါပုံရိုက်တယ်တပုံရိုက်ပြီးတော့နောက်ပိုင်းတော့ဗီဒီယိုကားရိုက်ဖူးတယ်ပြီးရင်မဲကလေးကလေမဲမတကယ်လေမဲပေါက်စားတယ်ကလေမဲဖြစ်ခါစားလေးပဲရှိသေးတယ်အဲ့တော့ကမင်းမျိုးမှာနော်အဲ့တော့ဇင်းလေမဲတကယ်ချင်းနေနဲ့မင်းမျိုးကိုရောက်နေရချိန်မှာဆယ်နှစ်ကျော်လောက်ရှိပြီကြာဆယ်နှစ်ကျော်လောက်ရှိပြီအဲ့ဒါတကယ်ချင်းလေမဲနေပေါ့နော်အဲ့ဒါဟာမင်းမျိုးမှာမင်းမျိုးမှာအဲမင်းမျိုးမှာကန
ဒီလမ်းကြောင်းလေးကိုဘာမှမပြောင်းလဲဘူးကိုယ်ရင်ထဲကဟိုဘယ်လိုပြောမလဲသူတို့နဲ့ခင်မဲသွားလာဒီလိုပဲသွားလာနေကြပါတဖက်ကကြည့်မယ်ဆိုရင်တော့သူ့ဘဝတစ်ဆယ်ချိုးတော့ဒါပြောင်းလဲလာတယ်လို့ပြောရမှာပေါ့အဓိကတော့ဒီလမ်းကြောင်းဘောကိုရောက်ဖို့ဟိုကြိုးစားတဲ့လူငယ်တွေအများကြီးပဲသူကတော့ဒီလမ်းကြောင်းဘောကိုရှောက်နေပြီပေါ့နော်ရှောက်နေပြီဒီလမ်းကြောင်းလေးကိုဒါတော့သူတဲ့ဟိုသူ့
ဟိုလေကလေးတွေဖြစ်နိုင်မလဲပေါ့เนาะအဓိကသူ့ပြောချင်တာကတော့ဒါအတက်နေချင်နေပါအကြမမြင်ပါစေနဲ့ပေါ့ဒီလိုပဲပြောချင်ပါတယ်အများကြီးပဲအများကြီးပဲကိုငငယ်လေးတည်းကကိုအကိုလိုအဖေလိုဒါခင်ခဲ့ရတာတိခဲ့ရတာဖြစ်တော့ကြောင့်ကိုခန့်ရဲ့စကားတခေါက်ကအခုချိန်ထိဟိုတမှုဆွဲနေရပါတော့ဆိုတော့ကိုရဲ့မားညလမ်းကြောင်းနေအကုန်လုံးလဲကိုခန့်တက်ပြီးခဲ့တယ်ဆိုတော့ ဘယ်လိုပြောမလဲကိုအကိုရေနေတာမှာအဲ့လောက်ထိ close မဖြစ်ဘူးပေါ့နော်ကိုခန့်နဲ့ကြာရင် close ဖြစ်တယ်ဟိုလူချင်းမတွေ့ကြရင်တော့မှာလို့ ตุล่ะบายยูซ่ามาเนี่ยเอาชื่ออะไรก็ပြောပါအောင်ชื่อนั่นแต่ปีนไล่ได้มั้ยเซ็งเลยเว้ยเอฟีโฟเอเวอร์แลนด์โฟเอเวอร์แลนด์อလုံးหมดล่ะอือยูหลอกตอดขึ้นมาเลยเนาะบาละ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 เพียงๆมาอยู่บ้านเลยเนาะก็เออเอาซะเลยเตี่ยวแท้เนี่ยจริงๆอ่ะย้าตาติดตัวได้ตัวอ่ะเลยอလုံးเหี่ยวจี้มณีตะหลอกตอดขึ้นเลยเนาะเนาะโหมาป่ะพูดแต่ดําบ่มีอดีตเลยล่ะโอเค ဒီတော့ဟိုငယ်ကလေးရပေါင်းလာတဲ့လူဆိုတော့တယောက်ကြောင်းတယောက်တည်တယ်ဟင်တက်ဖြစ်မယ်ဘွဲရောဝိဆောင်ကပြီးခဲ့တဲ့နှစ်ကမတက်လာရအောင်မတက်လာရအောင်ဆိုတော့ပရိုဒက်ကန်ဒီမှာဝိဆောင်ကမကြိုက်ဘူးအဲ့ဒါနဲ့ဘွဲမတက်ဘူးဘွဲမတက်တော့ဘယ်ဒီနှစ်တော့တေချာတစ်နှစ်ကြိုးပြီးချုပ်ထားရဲအစဉ်ပြေမှာပါဟုတ်မတက်သေးတဲ့ကိစ္စတော့မရှိပါဘူးအဓိကတော့အားလုံးဟိုပရိသတ်ကိုရောဒီ
ကျွန်တော်တို့ကွန်မြူနတီကိုမေ့ကျင်လေရပါတယ်တချို့ကြတော့လေရွှေကြိုကအဲ့လောက်ကြီးမလိုအပ်ဘူးပေါ့เนาะတချို့ကပြောတယ်ကျွန်တော်တို့ကတော့လိုအပ်တဲ့ထင်တယ်ဘာကြောင့်လဲဆိုတော့လေဟိုတပတ်ကပြန်ကြည့်ရင်ဗီဒီယိုဆိုတော့လုံးဝမရှိတော့ဘူးသူတို့ကကန်ကောင်းလို့ဗီဒီယိုလုံးဝမရှိတော့မရှိတော့ကလေးတွေအားလုံးကသူတို့တွေကဒီသူတို့ရဲ့ဒီအနုပညာကိုပရိသတ်ဆီရောက်ပို့တော့ကဒါရုပ်သံလိုင်းပဲရှ
ူတွေလည်းရှိပါတယ်ဒါပေမဲ့ခုနပြောသလိုပေါ့ထုတ်လို့သူတော်တော်များများတော့ဒီအစ်စ်ကိုခေါင်းဆောင်တင်ပြီးကြိုက်ဖို့ကတော်တော်ခဲရင်းမယ်ခဲတော့ဒါတို့ကရွှေချိုလေးကနေတဆင့်เนาะအရင်တော့ရွှေချိုရွှေချိုပြီးသွားရင်တချို့တွေကဗီဒီယိုတွေရိုက်ကြတယ်ဆိုတော့ဒါကတော့အောင်မြင်လာခဲ့တဲ့ဟိုတေးဥဆောင်တွေအများကြီးရှိတယ်เนาะမာဒီဟိုစန်တီမီလိုပဲကြီးမိုးယူဆောင်တွေပဲကြီးခိုင်သိန်းကြီးတွေပဲရှိတယ်သူဒီဟိုဟာဟိုကလေးတွေပေါ့နော်ဟိုယောက်ျားလေးဆိုတဲ့အောင်မြင်တဲ့ဒီတေးဥဆောင်လေးအများကြီးထွက်လာတာပေါ့ဒါကတော့တို့ကဗီဒီယိုတွေရှိတယ်နော်တချို့ကျတော့လေရုပ်တန်လိုင်းနဲ့နီးစပ်ရုပ်တန်လိုင်းတွေဝင်ရိုက်တာရှိတယ်ပေါ့နော်ဒီရွှေချိုလေးတော့ရွှေချိုပြီးသွားရင်ဗီဒီယိုမှမရှိတော့တာအဲ့တော့ဘယ်နေရာမှာတို့တဲ့ဒီအမှုပြင်တော်သူချပြမှာလဲအဲ့တော့ဒါရွှေချိုပြီးရင်နောက်တစ်ဆင့်အနေနဲ့ဒါဦးမျိုးမင်းတို့ကဟိုစကိုင်းနဲ့ပေါ့ရုပ်ရှင်ဆွေးနွေးကနေပြီးတော့ကဲဒါဆိုရင်လေဟိုရုပ်တန်လိုင်းတွေမှာထည့်သွင်းလို့ရအောင်ဟိုလုပ်ပြီးမယ်ဆိုပြီးတော့ရွေချက်ကလေးကောင်းတော့
ဒီကနေ့ကျွန်တော်တို့ကအားလုံးဝမ်းကူညီကြပါဘောเนาะဆွေတို့မလို့အဘူးတော့မဟုတ်ပါဘူးလိုအပ်ပါတယ်တရားတစ်ဆင့်ဒါနောက်မျိုးဆက်တဲ့အမှုပညာရှင်လေးတွေပို့လာမယ်ဆိုရင်ဒါကျွန်တော်ဝမ်းကူညီဝင်းရရကျွတ်တ်တာပေါ့ဟုတ်ကဲ့ဒါပြောနေကြထုံးဆောင်ပါပဲเนาะပရိသတ်တွေကိုလည်းကျွန်တော်စိတ်ချမ်းသာစေချင်ပါတယ်ကိုယ်လည်းချမ်းသာစေချင်ပါတယ်ခြေစူးလည်းတင်ပါတယ်ပရိသတ်ကြီးချမ်းသာချမ